นายพี่เด็กเขาจะรอแต่เยสี่ลูกสี่แม่จะรอติดจามติแหละเป็นแม่เนี่ยเป็นแม่เป็นเนี่ยแต่เยสี่ตนเอาตนเอาก็มาใช่ป่ะกูตุ๊กเนี่ย6 6 6 6มาเว้ยだแม้กูอ่ะไอ้เปียวเนี่ยไม่ติดโดนไอ้เฉยมาจ้ะแล้วชุดเนี่ยย้ายนี่สอเตยเลยตะแกตนเอาก็มาเลยตะแกๆพี่มาพี่มาตะตะตะเยตั้วไปแล้วแก6ชิ้นเนี่ย6หัวเนาะตั้วเลยอ่ะอ่ะตะโลเล่นๆตะโลเว้ยตะเนี่ยมาตะเนี่ยเปลี่ยนไปมาวะโอ้โหไปโทรโลยามาสนับเลยไม่ใช่หรอกหมอคุณฟังแล้วมาซอฟังคุณฟังแล้วย้ายไม่มีกูเปลี่ยนจริงมีละมาซอไม่ย้ายดอกอ๋อกูปู่กูเปล่าล่ะอ๋อกูอ๋อกูเปล่าไม่ดีหรอกธรรมดาเหรอดีกาย้ายได้เฉยมาเราพวกเราโหไนท์ซีนนี่มาเลยป่ะเนาะดีกาก็โหတဲ့ကပုံစံမျိုးလေးလည်းပါတယ်ကော horror ပေါ့ horror ပုံစံမျိုးလေးလည်းပါတယ်ဆိုတဲ့အခါကျတော့ဒီဇက်ကောက်ရဲတဲ့အချိန်မှာဇက်ဝင်ခန်းတွေကဟို night scene ဇက်ဝင်ခန်းတွေလည်းတော်တော်များတယ်အဲ့တော့ကျွန်တော် night scene ဝင်ရတာတွေများတယ်ပေါ့နော်ဆိုတဲ့အခါကျတော့ဟိုဘယ်လိုပြောရမလဲဟိုတခါတလေမှာတော့ night scene ဟိုနည်းနည်းရက်ဆက်သွားတဲ့အခါမျိုးတွေကြလို့ရှိရင်တို့ကနည်းနည်းလေးပြင်ပန်းတာမျိုးတော့ရှိတာပေါ့နော်ဒါပေမဲ့ပျော်စရာကောင်းပါတယ်ညဘက်ရက်လေကျွန်တော်တို့ကရိုက်တာရှိရရိုက်တယ်ပြီးပါလို့ရှိရင်ကျွန်တော်တို့အတူတူမုတ်ဒီစားကြတယ်ပျော်ကြတယ်စကားတွေပြောကြတယ်ဆိုတော့ရိုက်လဲရိုက်ရတယ်ပျော်လဲပျော်ရတယ်ပေါ့အဲ့ဒါလေးတွေတော့အမှတ်တရပါပဲဟုတ်ဒီ shoot မှာကြတော့လဲပါဝင်တဲ့သူတွေက NA80 တာတို့မတူစားပြန်လို့ဆိုတာလုံးဝကိုခုနပြောသူမျိုးစဉ်းမစီရအောင်အချိန်လုံးခါသားတွေပြောအဲ့လိုမျိုးဆိုတဲ့ခါကျတော့အချိန်တည်းကုံလို့ကုံလို့မှမသိဘူးပေါ့နော်အဲ့လိုတညလုံးရိုက်ရတယ်ညလယ်ပိုင်းဆိုရင်အားလုံးကခေါက်ဆက်ပြုတ်စားပြီးတော့အစိမ့်ရိုက်အဲ့လိုမျိုးပေါ့နော်ပျော်လဲပျော်စရာကောင်းပါတယ်ဟုတ်ပါဘူးကျွန်တော်တို့တခါပြောကော်ရီတာအားဆိုပြဒီမှာယူဆနာအုံးဆိုတော့ဒါအိမ်နောက်လည်းအမျိုးသမီးတဦးနေရနေပြီးတော့တရုတ်ဆောင်ရတယ်။ဟာကို့ကိုပဲဒီတစ်ချိန်လုံးပေါ့နော်အဲ့လိုမျိုးအကောင့်ထည့်ပြနေတဲ့အဟာကိုကိုကအဲ့ကော်ရီတာလေးနေနဲ့တရုတ်ဆောင်ရပါတယ်။ကျွန်တော်ကကျတော့ဒီကားထဲမှာဒုက္ခကြော်စောဆိုတဲ့ပုံစံနဲ့ပေါ့နော်ဒုက္ခကြော်စောကရိုက်တာနဲ့ကျွန်တော်ပါဝင်တရုတ်ဆောင်ထားပါတယ်။ဒီကားထဲမှာတော့ကျွန်တော်ကဟိုဒီတရေကိုမကြောက်မကြောက်တယ်လို့ပြောရမှာပေါ့နော်တရေကိုမကြောက်တယ်ပြီးတော့တရေကိုလည်းအယုံကြည်မရှိတဲ့ပုံစံမျိုးပေါ့အဲ့လိုပုံစံမျိုးနေနေကျွန်တော်ပါဝင်တည်ဆောင်ထားပါတယ်အခုတော့ကျွန်တော်လန့်နေတယ်တက်တက်ကြီးအဲ့ကအချိန်မှမဟုတ်ဘူးအခုတော့ကျွန်တော်နည်းနည်းလန့်နေတယ်ပေါ့ဟုတ်ကဲ့ကျော်လေကိုကလည်းအဲ့လိုဟာကားကြောက်ရတယ်ဆိုတော့ဒီကားထွက်တဲ့ကဖိတ်အားဆောင်ကြည့်တယ်ထွက်တဲ့အပိုင်းတိုင်းဆိုပြီးနေ့တိုင်းကြည့်ရပေါ့နော်မဟာ application မှာဝယ်ပြီးတော့ကြည့်ပါလိုမျိုးနေလိုက်ကြည့်ဖြစ်ပါတယ်ဆိုတော့ဆိုပြကိုယ်ကလည်းအဲ့လိုခေါ်တာကားကိုအရင်ကြောက်ခဲ့သူဆိုတော့ဒီကားလေးထွက်လာတဲ့အပေါ်မှာလည်းအားရမှုရှိဖြစ်တယ်ကျွန်တော်လည်းဥစ္စာပေါ့နော်ဟိုလိုပြောရမလဲအရင်ကြောက်တဲ့တဲ့ထင်မှာတော့မပါဘူးလို့တော့အဲ့လိုတော့ထင်တာပါပဲအဲ့လိုတော့ထင်တာပေါ့နော်ကိုထင်တာပါဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကြုံမှုပါတယ်ကြုံမှုပါတယ်ဟုတ်ကဲ့အဲ့တုန်းကတော့ဒါကြာတော့ကြာပြီပေါ့နော်ဟိုကျွန်တော်ထင်တယ်လုံခဲ့တဲ့10နှစ်ဝန်းကျင်တော့ဖြစ်မယ်ထင်တယ်မြေမြို့မှာကျွန်တော်အဲ့တုန်းကကျွန်တော်ဟိုရုပ်ရှင်ကားကြီးတကားကျွန်တော်ရိုက်နေတဲ့အချိန်ပေါ့ဆိုတော့မိမိမှကျွန်တော်ရိုက်နေတာအဲအဲ့ဒီမှာကျွန်တော်တဲတဲ့ဟိုတယ်မှာပေါ့နော်ညဘက်ကိုကျွန်တော်ဖုန်းထွက်ပြောနေတာအခန်းရှိမှာအခန်းရှိမှာဆိုပြီးကျွန်တော်အခန်းနဲ့ဟိုကျွန်တော်ဖုန်းပြောတဲ့နေရာနဲ့နေရာနဲ့ကနည်းနည်းတော့လှမ်းတယ်ဆိုတော့အမှဖုန်းပြောနေတဲ့အချိန်မှာအရှိတခုကဟိုအနားကိုလျှောက်လာတာပေါ့အနားကိုလျှောက်လာတာပေါ့လျှောက်လာတဲ့အခါကျတော့ဘာလဲပေါ့နော်ဆိုတော့ကိုကဖုန်းပြောနေနေဆိုတော့အရှိကိုလှမ်းမြင်နေရဆိုတော့ကြည့်လိုက်တယ်ဩစစ်တယ်မှာတော့ဩကြည့်ရတာအော်လူတရရရအဝင်းဝင်းတဲမှာရှိလူတရရကလမ်းလျှောက်လာရလို့ကျွန်တော်ထင်တာဖုန်းဆက်ပြောတာထက်လျှောက်လာအော်ငါကြည့်တော့ကြည့်ကြည့်လိုက်ပါအောင်မေဘာသူများလေးပေါ့နော်ဟိုဥစားပေါ့ဒီဝင်းတဲရတရရဖြစ်မယ်ထင်တယ်ပေါ့ဖတ်ဝင်ချင်ကြည့်တဲ့ခါကျလုံးဝလူမရှိငုံကြည့်တဲ့အချိန်မှာအရေးကရှိနေတော့မယ်အဲ့ဒါနဲ့ကျွန်တော်အမှကျွန်တော်လုံးဝသတိထားလိုက်ပြီအမှကျွန်တော်ဖုန်းဆက်ပြောတယ်ဖုန်းဆက်ပြောရမယ်ကျွန်တော်အရေးကိုလမ်းရှိုးနေအရေးကကျွန်တော်ထက်ကက်လာခဲ့တာကျွန်တော်ဘေးဘက်ဝင်ချင်ထက်ကြည့်တယ်လုံးဝမရှိဘူးအလုံးဝအထူးဆန်းတာပေါ့နော်ဒီအရေးဒီဆိုတာလူအရေးပဲဆိုတော့ဒီအရေးဒီဗျာကျွန်တော်အနာမှာရှိနေအရေးဒီအနာပတ်ဝန်းကျင်မှာလူတရရောက်ရှိမှာဒီအရေးကပေါ်မှာပေါ့ဆိုတော့အဲ့လိုမဖြစ်တဲ့ခါကျတော့ဒါတော့ထူးဆန်းတဲ့ဟာတစ်ခုပေါ့အဲ့တော့ကျွန်တော်လည်းဖုန်းကိုမြန်မြန်ထက်ထက်မပြူပါဘူးဖုန်းကိုမြန်မြန်ထက်ထက်ဟိုပြောပြီးတော့ပဲကျွန်တော်အခန်းလေးကိုကျွန်တော်ပြန်သွားရတယ်ပေါ့နော်ဆိုတော့အဲ့ညမှာပဲတက်တိုက်ဆဆိုင်ဟိုကျွန်တော်အဲ့တဲ့အခန်းမှာပေါ့ကျွန်တော်ထင်တယ်စနစ်တိတ်ဝန်းကျင်တော့ဖြစ်မှာပေါ့ဒါမှမဟုတ်လည်းအဲ့ထက်စောရင်လည်းနည်းနည်းတော့စောရင်လည်းစောမှာပေါ့အဲ့အချိန်မှာဟိုမကောင်းတဲ့အနှံ့အသက်တွေပေါ့နော်သူအဆိုးရတဲ့အနှံ့တွေရလာမျိုးရှိတယ်။ဒါတစ်ဆက်ဆက်အဲ့လိုဆေးရုံနှံ့လိုမျိုးရလာမျိုးရှိတယ်။ဆိုတော့အဲ့ဒါတော့ဒါ
ဟိုကမှမမရကြုံရက်ဘူးတာပေါ့နော်ဆိုတော့ဒါကတော့တိုက်ဆိုင်တာပဲလားဘာလဲတော့မသိဘူးတကယ်ကိုကြုံခဲ့ရဘူးတာပေါ့အဲနည်းနည်းတော့ဟိုစိတ်လှုပ်ရှားမှုတော့ဖြစ်တာပေါ့နော်ဟိုကြောက်တဲ့အစင်တော့ထိတော့မဖြစ်ဘူးဆိုတော့နည်းနည်းစိတ်လှုပ်ရှားမှုတော့ဖြစ်တယ်စိတ်ဝင်စားမှုတော့ဖြစ်တယ်အရှိကအနာနာကက်လာတယ်ဆိုတော့အခါကျတော့နည်းနည်းဘာလဲပေါ့နော်အဲ့ဒီခုတော့ကျွန်တော်ကကြုံခဲ့ရဘူးတာမျိုးရှိပါတော့အဲ့ရမှအိမ်ရှိရိုက်တဲ့အိမ်ကမှအိမ်ရှိရအခုဒီခြေလာမှာဖြတ်ထားတဲ့အိမ်နောက်ဆောင်ပရေ6တယ်ဆိုပြီးရိုက်ထားတဲ့အိမ်က6တာတော့မဟုတ်ဘူးနောက်တဲ့အိမ်ရှိသေးတယ်နောက်တဲ့အိမ်ကတော့ဘာမှမနေဘူးအဲ့ဒီမနေတဲ့အိမ်ပေါ့လုံးဝလူမရှိဘူးအဲ့ဒီအိမ်မှာရိုက်တဲ့နေ့တော့ကတော့တူတူဆက်ဆက်စိတ်ထဲမှာနေတကယ်ဟိုခုနပြောသလိုပေါ့စက်သိမ်းထားတာမျိုးဆိုတာအထက်စိတ်ထဲမှာအခုတစ်မျိုးခံစားရတယ်တစ်မျိုးခံစားရပြီတော့ကိုကိုတိုင်းတော့ဆိုပြီးမကြုံလိုက်ရဘူးဒါပေမဲ့အိမ်မှာလည်းအနည်းဆုံးရိုက်ပြီဆိုရင်လင်းငါရတော့ငိုက်ဖြစ်မယ်ထင်တယ်။အဲနောက်နေ့ရှူတင်လာတဲ့အချိန်မှာဒီမိတ်ကက်ဆရာတွေရောပြီးတော့အဲ့ရဆက်ဖွဲ့သားတွေရောပေါ့နော်ပြောကြတာအဲ့မှာအရှိန်ကြီးဖြတ်ပြေးတာလို့အဲ့လိုမျိုးတွေကိုကြုံတွေ့ရတယ်ပေါ့အဲ့လိုတချို့ဆိုတော့တော်တော်ကိုအဲ့လိုအိတ်နေရင်းတဲ့ကိုသူတို့ကြုံတွေ့ရနေတယ်ဆိုပြီးရှူတင်ပြန်လာတဲ့အချိန်မှာပြောပြတာမျိုးတော့ဆိုပြီးအဲ့ဒီဇောကားရိုက်တော့ကဟိုကြားလိုက်ရတယ်ပေါ့တယောက်တည်းပြောတာမျိုးမဟုတ်ဟုတ်အဲ့မှာရှိတဲ့သူက၄ရောက်လောက်ကိုအဲ့ဒါမျိုးကြုံတွေ့ရတယ်ဆိုပြီးတော့ဝင်ဖြစ်တာဒါပေမဲ့ဆိုမိလည်းအဲ့အိမ်မှာရိုက်ပြင်မယ်သူမရတော့မမြင်ခဲ့ရအောင်ပေါ့နော်ဒါတွေကကြောက်တယ်သူ့ဟာတွေကဟိုဘယ်လိုပြောအချို့ကမြင်ရတယ်အချို့ကမမြင်ရတယ်လည်းရှိရဆိုတော့မယုံကြည်ဘူးလည်းရှာပေါ့သူကကြုံမှုချင်းဟုတ်တယင်းကကြိုက်တယ်ဟော်ရာကအရန်ကြိုက်တယ်ကြည့်ရင်လည်းတကယ်ကိုဟော်ရာကအရန်ကြည့်တယ်ဟော်ရာကလို့ဇွန်ဘီလို့အော်ပြီးတော့တခြားလေးဟိုအဲ့လိုအကောင်အဲ့လိုတိုက်တဲ့ညင်ပူတွေမှာဆိုပြီးကကြည်တာကြည်ရင်လည်းဆိုပြီးမိမိတ်ပြီးတော့ကြည်ရကိုယ့်အိမ်မှာပြောတာပေါ့နော်ကိုယ့်အိမ်မှာဆိုတော့အဲ့လိုမိမိတ်ပြီးတော့ကြည်ရမျိုးရှိတယ်ဒါပေမဲ့ဆိုပြီးမကြောက်ဘူးလားဆိုတော့တအားကြောက်တအားအဲ့လိုပရဲလည်းအရန်ကြောက်တယ်ဟိုတယ်တွေပိုင်းမှာပေါ့နော်ခီးထွက်ပြီးတော့သွားလို့အဲ့လိုတိုက်လက်ဝင်ချင်တာပဲဆိုလို့ရှိရင်ကိုယ်တယောက်တည်းမသွားရဘူးအဲ့လိုဘေးကအနာခလေးမလေးကိုအဲ့လိုမျိုးခေါ်ပြီးသွားရတာမျိုးရှိတယ်ဆိုပြီးကအဲ့လိုတတ်ပြီးတော့မရှိဘူးဒါပေမဲ့တရေကတော့ကြိုက်တယ်အဲကျွန်တော်ကတော့လို့ပြောရမယ်ဟိုအဲ့ဒီတုန်းကပေါ့နော်အဲ့ဒီတုန်းကဟိုရိုက်တဲ့အချိန်မှာ night scene တွေလည်းများတော့များတဲ့အခါကျတော့တချို့ရက်တွေမှာကျွန်တော်ကဟိုကိုတက်တွေပါရင်လည်းဟိုကျွန်တော်သွားဖြစ်တယ်သွားတဲ့ရက်တွေပါရင်လည်းရှိတော့အခါကျတော့တခါကျလို့ရှိရင်ဟိုရက်တွေပါရင်တိုက်ဆိုင်သွားလို့ရှိဟိုညဘက်ကျလို့ရှိရင် night scene ဒီနေ့လည်းနေ့ကင်းပိုင်းဆိုလို့ရှိရင်ပွဲတက်တွေပါရှိတယ်ရက်မျိုးတွေအဲ့လိုမျိုးတိုက်ဆိုင်တဲ့အခါမျိုးတွေဖြစ်သွားလို့ရှိရင်သူကနည်းနည်းပြင်ပန်းတဲ့အခါကျတော့ငါ shooting မှာအော်ကိုမပါတဲ့အချိန်မျိုးဆိုလို့ရှိရင်ခဏနားလို့ရတဲ့အချိန်မျိုးတွေမှာကြာရင်နားဖြစ်တယ်ဗျ။အဲဒီကားတော့ဥစားပေါ့နော်ကျွန်တော်တို့ driver အစဟိုဆက်အဖွဲ့အစုံပေါ့နော်အားလုံးကျွန်တော်တို့ကဟိုပါဝင်တဲ့တိရစုံတွေအကုန်လုံးပေါ့အားလုံးကတေချာလေးကျွန်တော်တို့စူးစမ်းပြီးတော့မှပုံဖော်ထားကြပါတယ်စူးစမ်းထားကြပါတယ်အဲ့တော့ဒီကားလေးကိုပြည်သက်တွေလည်းဟိုသဘောကျကြလိမ့်မယ်လို့လည်းကျွန်တော်အနေနဲ့ထင်ပါတယ်အဲ့တော့ဒီကားလေးကိုလည်းကြည့်ရှုအားပေးကြပါဦးလို့ဝေဖန်အကြံပြုပေးကြပါအောင်လို့လည်းကျွန်တော်အနေနဲ့ပြောချင်ပါတယ်ဗျဟုတ်ပြောခဲ့တယ်လို့ပဲပေါ့နော်ဒီဆက်ဒီပရေကားတို့ဒီဟာကားတို့ကသူပြီးအတွက်ကရိုက်တာတော်တော်လေးကိုနည်းတဲ့ချက်မှပါပါတယ်ဆိုတော့ဒီကားလေးမှာတော့သူပြီးကကိုယ်တိုင်အဲ့လိုမျိုးဟိုပရေစရုံမဟုတ်ပြင်မဲ့လေဒီမှာယူဆနာဦးဆိုတဲ့ mechanic character နေရာနေပြီးတော့တကယ်လို့တတိယဘုပ္ပစံလေးလေးသူပြီးစူးစမ်းပြီးတော့တေးဥဆောင်လာတယ်ဒီကားလေးကိုလည်းသူပြီးအားရတဲ့ချက်မှပါပါတယ်ဆိုတော့အခုဒီကဘာ application မှာလည်းပြသနေတာဖြစ်တဲ့အတွက်ကြောင့်မို့လို့သူပြီးတို့ကိုဒါဆိုအခွင့်အရေးအားလုံးကိုလည်းတချို့အားပေးပါအောင်လို့ဆိုပြီးကတော့ပြောချင်ပါတယ်ရှင်